အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရပြီကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာဆိုရင်ကျွန်တော်တို့ file တွေကိုဖွင့်ပြီးတဲ့အခါကျရင်အဲ့ဒီ file တွေမှာပါဝင်တဲ့ကျွန်တော်တို့ sheet တွေကိုနာမည်ပြောင်းပေးတာတွေနောက်ပြီးတော့ကျွန်တော်တို့ sheet တွေထပ်တိုးတာတွေပေါ့နော်အဲ့ဒါမျိုးကိုကျွန်တော်တို့ကလုပ်လို့မရအောင်ဒါစီတဲ့နေကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒီရဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင်လည်း Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးကောင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းဝင်ရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်โอเคအားဆိုရင်ကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါနော်โอเคအဲ့တော့ကျွန်တော်တို့ကဒီမှာဘယ်လိုပုံစံလုပ်တယ်လဲလို့ဆိုရင်ပုံမှန်အားဖြင့်ဆိုရင်တော့ကျွန်တော်တို့ကဒီနေရာမှာဒီ sheet ကိုအသစ်ထပ်တိုးလို့ရတယ်ဒီမှာကျတော့ကျွန်တော်ကဒီ file လေးကကျွန်တော် load ချထားတာပေါ့နော်လောချထားတဲ့အခါကျတော့ဒီပေါ်မှာကျွန်တော်တို့ကဒီမှာ sheet ကို right click ထောက်လိုက်ပြီးတော့ rename လုပ်မယ်လို့ကျွန်တော်တို့ delete လုပ်မယ်တော့เนาะဒါပြန်ဖြတ်မယ်ဆိုတော့ကျွန်တော်တို့ဖြတ်လို့မရဘူးပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်ဒီမှာ move or copy လုပ်လို့မရဘူးနောက်ပြီးတော့သူ့ကိုကျွန်တော်တို့ကဒီမှာဒီ sheet ကိုကျွန်တော်တို့က color တွေပါပြောင်းချိန်လို့လည်းမရဘူး height တာတို့ကျွန်တော်တို့ပါလို့လုပ်လို့မရဘူးပေါ့နော်ဒီမှာကျွန်တော်တို့မှိတ်နေတဲ့ဟာတွေအားလုံးကကျွန်တော်တို့လုပ်ဆောင်လို့မရတော့ဘူးဖြစ်ပါတယ်အော်ဒါကျွန်တော်တို့ sheet တွေထပ်တိုးခြင်းနဲ့ဆိုလည်းတိုးလို့မရအောင်နာမည်လည်းပြောင်းလို့မရအောင်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့သူ့ကိုဘယ်လိုလုပ်လဲဆိုတာကိုတစ်ချက်လောက်ကြည့်ကြည့်ရအောင်အဲ့တော့ဒီ file လေးကိုတော့ကျွန်တော်တို့ပြန်ပြီးတော့ပိတ်လိုက်မယ်ပေါ့ဗျာနော်အဲ့တော့နောက်ထပ် file တစ်ခုကျွန်တော်တို့ဒီမှာဖွင့်လိုက်မယ်ဒီ file လေးကိုဖွင့်လိုက်မယ်နော်အဲ့တော့ဒီ file မှာဆိုရင်တော့ကျွန်တော်တို့ကနာမည်ချက်တူပေးလို့ရတယ်လောလောဆယ်ဒီ file ကိုတော့ကျွန်တော်ကဒါ PC ဆိုပြီးနာမည်ပေးထားတာပေါ့နော်အဲ့လိုလည်းဒါကတော့ပုံမှန်အနေထားဆိုတော့ကျွန်တော်တို့နာမည်ပေးလို့ရတယ်ပြီးတော့ကျွန်တော်တို့ sheet တစ်ထပ်တိုးခြင်းနဲ့ဒီဘက်ကကျွန်တော်တို့ new sheet ကိုသွားနေပြီးတော့အခုလို sheet 1ဆိုပြီးပေးလို့ရမှာဖြစ်ပါတယ်ပြီးတော့ဒီပေါ်မှာလည်းကျွန်တော်တို့က right click ထောက်လိုက်တဲ့အခါကျရင် sheet တွေထပ်တိုးခြင်းလည်းတိုးလို့ရတယ်နောက်မှ delete ဖြတ်လို့ရတယ် rename လုပ်လို့ရတယ်ဟလာ move အောင် copy ပါသူ့ရဲ့ဆိုင်ရာအားလုံးကိုကျွန်တော်တို့ပုံမှန်အတိုင်းလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်တို့ကလုပ်လို့မရသေးရင် lock ခံမယ်ပေါ့နော် lock ချမယ်ဆိုလို့ရှိရင်ကျွန်တော်တို့ file ထဲကိုသွားလိုက်ပါ file ထဲရပြီးတော့မှကျွန်တော်ဒီမှာ info ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့မှာတစ်ချက်နှိပ်လိုက်ပါinfo ကိုနှိပ်လိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒီဘက်ဘေးမှာရှိလိုက်မယ်ဒီ product workbook ဆိုတာတွေ့မှာပေါ့နော်အဲ့ဒီထဲမှာကျွန်တော်ဒီ download လေးကိုတစ်ချက်နှိပ်လိုက်ပါdownload ကိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ product workbook structure ဆိုတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီနေရာမှာတစ်ချက်နှိပ်ပေးပါဒီနေရာမှာနှိပ်လိုက်တဲ့အခါကျရင်ကျွန်တော်အခုလိုပေါက်ကလေးတစ်ခုနဲ့ကြာလာမှာဖြစ်ပါတယ်အဲ့ဒီမှာတော့ကျွန်တော်တို့က password ကတော့ကိုပေးခြင်းတလို့ပေါ့နော်အနည်းဆုံးတော့ကျွန်တော်တို့3လုံးလောက်ပေးပေါ့1 2 3ပဲဖြစ်ဖြစ်ဒါမှမဟုတ်ကိုကြိုက်တဲ့ connect တစ်ခုခုပေါ့နော်ကျွန်တော်တို့ဒီမှာအလွယ်တကူပဲ1 2 3ဆိုပြီးပေးလိုက်မယ်ပြီးပြီဆိုကျွန်တော်တို့ keyboard ကမိ enter ဒါမှမဟုတ်ကျွန်တော်ဒီနေရာမှာ okay ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့မှနေပြီးသွားရင်နောက်တစ်ချိန်တက်ပြီးကျွန်တော်တို့ confirm password အနေနဲ့ပထမပေးရတဲ့ password အတိုင်းနောက်တစ်ချိန်တက်ပြီးတော့ရိုက်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်1 2 3ရိုက်လိုက်တယ်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်ဒါဆိုရင်ကျွန်တော်တို့ရသွားပြီဖြစ်ပါတယ်ဒါပေမဲ့ဒီတိုင်းတော့မရဘူးပေါ့နော်သူ့ကိုကျွန်တော်တို့ကဒီ password ကပ်ပြီးသွားတဲ့အခါကျရင်သူ့ကို file ကိုအရင်ဆုံး save ပေးပါ save ပေးသွားတဲ့အခါကျရင်ဒီ file ကိုကျွန်တော်တို့ပြန်ပြီးတော့ပိတ်လိုက်ပေါ့နော်ဘယ်လိုလုပ်လိုက်ပါဖြစ်ပါတယ်ပြီးတော့မှဒီ file တက်တဲ့ကိုပြန်သွားပြီးတော့ကျွန်တော်တို့ခုနကတော့ lock ကတ်ထားတဲ့ file ကိုပြန်ဖွင့်လိုက်မယ်ဖွင့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အခုလိုပုံစံမျိုးနဲ့မြင်တွေ့ရမှာဖြစ်ပါတယ်အဲဒီမှာကျွန်တော်ဒီဘက်ထဲကအပေါင်းလက္ခဏာလေးဖြစ်တဲ့ကျွန်တော် new sheet တို့ဘာလို့လဲခေါ်လို့မရဘူးသူ့အမှကျွန်တော်တို့ right click ထောက်လိုက်လို့ရှိရင်လည်းကျွန်တော်တို့အခုလိုမျိုးကျွန်တော်ဒီလုပ်လို့မရတော့ဘူးเนาะ delete လုပ်လို့မရဘူး rename လုပ်လို့မရဘူး channel တော့ဒီမှာဆိုရင်ကျွန်တော်တို့ view code တို့ protect sheet တို့ဘာလို့လောက်လေးပဲရတယ်ပေါ့နော်နောက်တော့ကျွန်တော်ဒီ select all sheet တို့ဘာလို့ဒီလောက်ပဲရတော့ဒီဘောကကျွန်တော်ဒီ set group ထဲမှာလည်း insert ထဲမှာလည်းကျွန်တော်ဒီမှာ insert sheet ဆိုတာကိုမှိန်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့မရတော့ဘူးเนาะနာမည်လည်းပြောင်းပေးလို့မရအောင်ဒါပေမဲ့ဒီထဲမှာလုံးဆောင်ချက်တွေအားလုံးတော့ကျွန်တော်တို့အကုန်လုံးလုပ်လို့ရတယ်ဒီ table တွေပါတွေကျွန်တော်ဒီအပေါ်မှာသူ့ရဲ့ဒီလုံးဆောင်ချက်တွေအားလုံးရတယ်ဒီ sheet တစ်ခုပဲမရတာပါเนาะအဲ့တော့ဒီ sheet တွေကိုကျွန်တော်တို့ကပြန်ပြီးတော့မူရင်းတိုင်းပြန်လုပ်ချင်တယ်ဆိုရင်ဒီ log ပြန်ဖြုတ်ပေးရမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ log ကိုပြန်ဖြုတ်မယ်ဆိုရင် finder ထဲကိုသွားလိုက်ပါ finder ထဲရပြီးတော့မှကျွန်တော်တို့ info ထဲကမှကျွန်တော်ဒီဘက်က product workbook ဆိုတာကိုပြန်သွားပေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ download ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားတဲ့အခါကျရင် product workbook structure ဆိုတာကိုနှိပ်ပြရမှာဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ကခုနကကတ်ထားခဲ့တဲ့ဒီ password ကိုပြန်ပြီးတော့ဒီနေရာမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ1 2 3လို့ရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့အထာခေါက်လိုက်ဒါဆိုရင်ရသွားပြီဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ file ကိုပြန်ဆေးလိုက်မယ် file ကိုဆေးပြီးသွားတဲ့အခါကျရင်ကျွန်တော်တို့ကလို့လုပ်လိုက်မယ်ကလို့လုပ်ပြီးသွားရင်နောက်တစ်ချိန်ပြန်ပြီးတော့ကျွန်တော်တို့ဖွင့်ကြည့်ကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ပုံမှန်အတိုင်းကျွန်တော်တို့အကုန်လုံးအလုပ်လုပ်လို့ရပြီဖြစ်ပါတယ်เนาะဒီမှာကျွန်တော်နာမည်တွေပါတွေပြောင်းချိန်ကျင်တယ်ဆိုလဲချိန်လို့ရပြီအားလုံးကျွန်တော်တို့ပုံမှန်အတိုင်းလုပ်လို့ရတော့မှာဖြစ်ပါတယ်ခင်ဗျာโอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကြတဲ့ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းဝင်ရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်
ကျွန်တော် BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998822129ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber မီတစ်ဆင့်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ page မီတစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye